Chicken Lisa, but we have to Nikumara, Nalum, and Mingla Bakuna. We have to Miakamia, Miss Swap, and when she wrote Drone Mananga, Nibong Azay, Twin, Pomazon, Chimchi, Penashima, and Noma to Bakamia. We have to Miakamia, Dipian Mojima, Ponshima, and Mutu, and Mananga, and Kosapu Lamero, Miss Myanmar War, 2014, and when she came up, Lobido, Juicha Doma of the Bari. We have to Miakamia, the Nima, so you know, Miss Myanmar War, 2014, and when she went, now so Jopian Simunine, Furaze, or Jimabuni of the Bakamia. ตาจอดนี้เนี่ยนอกซ้องโจปิเซนในหมู่เนี่ยอ่ะมีอะไรถึงเนี่ยติชิเสวตัวเต็มสะไปต่อมาဖြစ်ပါတယ်ယူရပြီသူများခင်ဗျာမစ်မြန်မာဝတ်2014ပြိုင်ပွဲကြီးကိုစတင်မလာမဆက်ခွင့်ရနေမှာကျွန်မတို့တော့မှာဖြစ်ပြီးဒီနေ့မှာတော့ဖူရာဇေဘူလေတာဖြစ်ပါတယ် Latino music carry on, contestant number 11. ဒီပြိုင်ပွဲမှာဆိုရင်လာမယ့်ရောင်း20မှာရှင်မယ်တော့မှာဖြစ်ပြီးနောက်ဆုံးဆင်ရွေးချယ်ခံရတဲ့မစ်မြန်မာဝေါ်ရရှိတဲ့လာမယ့်ကတော့အင်္ဂလန်နိုင်ငံလန်ဒန်မြို့မှာကျင်းပပြီးမစ်ဝေါ်ပြိုင်ပွဲကြီးမှာမြန်မာနိုင်ငံကိုစားပြုလာမယ့်ဖြစ်သွားရောက်ရှင်ပြိုင်ခွင့်ရရှိမှာဖြစ်ပါတယ်ဒီလိုသွားရှင်မယ်ကြီးကမစ်ဝေါ်ပြိုင်ပွဲမှာ ကျွန်တော်တို့မြန်မာနိုင်ငံကိုစားပြုအနေနဲ့နှစ်ပေါင်း50ကျော်အတွင်းပထမဆုံးအကြိမ်ပြန်လည်ရှင်ပြိုင်ခြင်းလည်းဖြစ်ပါတယ်ခင်ဗျာ ဒီလိုပြန်ဝဲကြီးမှာပေါ့เนาะဒီချင်းတို့ရိုးရာကစားနေဖြစ်တဲ့ချင်းတို့ခက်ပြရတဲ့အတွက်လည်းဂုံယူမိတယ်ပေါ့เนาะကျူတင်ပြင်ဆင်မှုကတော့ညီမတို့ကတော့ဒီအားကစားသမားဆိုတော့လီချင်းမှုတွေကတော့အဆက်မပြတ်တော့ရှိနေတာပေါ့เนาะတီးတဲ့ရင်တော့ကျူတင်ပြင်ဆင်ရတာဟာမျိုးတော့မရှိဘူးပေါ့ဒါပေမဲ့ဒီဘွဲမှာဖြောပြရတဲ့အတွက်အရင်လဲကျေးဇူးတင်ပါတယ်ပေါ့ဒီဘွဲမှာညီမချင်းကွင်းလိုပ
ကစားနည်းပေါင်းစုံနဲ့တော့ဖြောပြမယ်အဲ့ခင်ပါမယ်ညီမတို့ကဒီကားလေးတော်တော်အချိန်ယူပြီးတော့